ဒီကတော့ကျွန်တော်ဒါချင်းတဲ့ဗီဒီယိုစီသွားပါမယ်ပြီးတော့ကျွန်တော် description ကျွန်တော်ဒီမှာတွေ့ပါတယ်ဒီယိုနဲ့အလင်းစီရပါတယ်ဆိုတာနေပါမနေမြေကျွန်တော်ဒီမှာကြောင်ရရောက်သွားပါတယ်ကျွန်တော်ဘက်နဲ့ကျွန်တော်လည်းပြန်ထွက်ပါဒီယိုနဲ့အလင်းစီရပါတယ်ထပ်နေပါကျွန်တော်ကြောင်ရပါလာတယ်အမချင်းနေပါโอเคကျွန်တော် ဒီပြင်ကျွန်တော်5မိနစ်ကြာရဲ့သွားပါကျွန်တော်ဒေါင်းလုဒ်ဆိုရဲသွားပါအဲ့မှာကျွန်တော်ပေါ်လာပါတယ်မြန်မာပကိုးရအဒေါင်းဆိုပြီးတော့ဒါမှကျွန်တော် MC အဒေါင်းနံပါတ် successfully import the Mavogra add-on so we bought it. I don't know if you're a creator, I don't know if you're a creator. ချင်းတေးရုပ်ထူနဲ့ကျွန်တော်ဖုန်းကြီးကရင်တက်ပြီပါကျွန်တော်ဖုန်းကြီးရထုတ်တဲ့ဥကိုပါပါတယ်အဲကျွန်တော်မချလိုက်ရပါဘူးကျွန်တော်ဒီဗီဒီယိုလေးပါအဲဆိုရင်တော့ကျွန်တော်ရသွားပြီပေါ့နော်ကျွန်တော်ဒီမှာချင်းတေးရုပ်ထူရမိုက်ပါတယ်ကျွန်တော်ဒီအဒေါင်းလောက်ထားပြီးရတော့တက်ကြည့်ဖို့ကြံပြီးပါတယ်ဗျအဲဆိုကျွန်တော်နောက်မှာတွေ့ရတော့ကျွန်တော်မလို့တက်တာရှိတယ်ဒီကောင်မမတ်တော်ရပါဗျကျွန